디 엄마의 애묘다 나메예 보노 투아 부둘래 오 베롱아 블로 오 아판 칸게 야래 소아리 오 이용송 뼈뼈 비바옹 셴 묘다 나메야 따빠이 쓰이바 엄마 투아 9라 바이 2년이야 사 비로 판 칸하래 9라 바이 2년이야 사판 칸하 비로 아구로 9라 저 6라 비로 마 아구 9라 저마 뺨 룩다 보노 19년 니야 디 10라 바이 19년 니야 뺨 룩다 엄마 아라 아이 니야 뺨 판 칸하라 바 호케 셴 뚱 누가 디 9라 바이 2년 니가 블루 판 칸하야 래 셴 에이 니야 판 칸게 야래 아짱 리 뺨 뼈뺨 비바옹 ကျောင်းအားလာပိုင်းနေနေရသူတို့ကိုအရင်တော့ဘောမှာရသူနှစ်လပိုင်းဒီအာနာသိမ့်ပြီးတဲ့သူတို့ဆန္ဒပြကြတယ်ဆန္ဒပြရင်လည်းနေတိုင်းတက်ကြလှုပ်ရှားမှုလုပ်ရင်းဆန္ဒပြရပြပြီးတော့ဒီတိုင်းနံပါတ်နောက်ပိုင်းမှာဟိုနည်းနည်းဖမ်းဆီးတယ်များလာတော့သူတို့ပြေးကြလွှားကြရင်လည်းပြေးရလွှားလာတော့တယောက်တည်းပေါ့နော်သူတို့ပြေးရင်ဟိုနာတယောက်ဒီနာတယောက်နဲ့သူတို့အဖွဲအဖွဲလိုက်တယောက်တယောက်နဲ့ဆွမြင်ဆိုသူတို့အဖွဲလိုက်ပြီးဖြစ်သွားတယ်မှာအဖွဲလိုက်ရနေပြီသူတို့တစ်ဖွဲချင်းအဲ့တစ်ဖွဲလိုက်ပြီးပြေးပြေးရှောင်းပြီးနဟိုနာပြေးဒီနာပြေးရင်လည်းသူတို့တင်ငန်းကျုံးဒီလိုက်ဇလမဖန်းခံရမှာတိုက်ခမ်းမှာဖန်းခံရပါ10ရက်နေ့ည7နာရီလောက်ကဖန်းခံရတာအမအမျိုးသားကအသက်ဘယ်လောက်လောက်ရှိပြီလဲအမတို့မှာဟိုကလေးတွေပါတယ်ရောရှိလားရှင်ညီမတို့ကညီမအမျိုးသားအသက်က30ပါမှာကလေးကတော့မရှိသေးပါဘူးဟုတ်ကဲ့ရှင်အဲ့ဒီနေ့ကအဖန်းခံပြီးတော့သူတို့ဟိုဘယ်ကိုပို့လိုက်တာလဲထောင်တန်းပို့လိုက်တာလားအမဘယ်လိုကြားမိလဲရှင်ဟုတ်ကဲ့ရှင်အော်ငါလာပဲနေနေရတော့ညီမတို့သူ့ထားဖန်ဖန်အဖန်းခံရင်တော့သူဖန်းခံလို့ဆိုတော့မတည်ဘူးအဆက်တွေပြတ်သွားတာမှသူကဖုံးပြန်ဆက်မယ်ဆိုပြီးတော့အဲ့ဒီညပေါ့နော်သူဖုံးပြန်ဆက်မယ်ဆိုပြီးတော့ဖုံးကဆက်မလာဘူးညီမကုန်းလေးခေါ်တယ်ဖုံးကဖုံးဝင်နေမအောင်ပုံမှန်ဆိုသူကအိပ်ပျော်နေရအောင်မှပဲသုံးဖုံးနှစ်ကောသုံးကောလောက်ဝင်နေဇက်တိုက်ဝင်နေဆိုသူကဖုံးကင်နေလို့ဆိုတော့ဖုံးကခေါ်တယ်အဲ့ဒီအခါ30လောက်ခေါ်တယ်လုံးဝမကင်ဘူးအဲ့နဲ့သူဖုံးမကင်တော့ဘူးဆိုတော့တခုခုဖြစ်နေပြီဆိုတော့ကိုယ်စိတ်ကတိလိုက်တယ်ဒါပေမဲ့သူအဖားမခံတော့ပါဘူးလေရှောင်နေတယ်ပဲဆိုပြီးတော့ကိုကအဲ့လိုပဲ short ထွက်လိုက်တာပေါ့နော်သူတကယ်သူဖမ်းခံရပြီဆိုရင်တိတာညီမတို့9လပိုင်း4ရက်နေမှတိတာမှ9လပိုင်း4ရက်နေမှတိပြီးတော့သူဖမ်းခံရပြီဆိုတော့ညီမတို့လိုက်ပြီးတော့စုံစမ်းနေစစ်ကြောရေးမှလားစစ်ကြောရေးရောက်ပြီလားအင်းစိန်ထောင်ရောက်ပြီလားသူကတင်ငန်းကျွန်းမှာဖမ်းခံရတယ်ဆိုတော့တင်ငန်းကျွန်းစက်ခန်းမှာပဲရှိမလားညီမတို့စုံစမ်းနေနှီးဆက်ရလိုက်စုံစမ်းနေနောက်ပိုင်းအဲ့ဒီဆောင်ရမ်းနေတနေ့ဆောင်ရမ်းနေစစ်ကြောရေးမှာနောက်တနေ့ဆောင်ရမ်းနေထောင်မှာနောက်တစ်ခါဆောင်ရမ်းနေဆိုတင်ငန်းကျွန်းရဲစခန်းမှာပဲရှိသေးတယ်တနေ့တနေ့နဲ့မတူဘူးကြားနေရတာကြီးနောက်ပိတ်ဆုံးနောက်လည်းဆောင်ရမ်းဆောင်ရမ်းနေ9လပိုင်း7ရက်နေ့မှာသူ့ရှီကအဆက်တွေရတယ်သူအင်းချိန်ထောင်ရောက်ပါပြီဆိုတော့ဆိုပြီးတော့သူအဆက်တွေပြန်လောက်လာတယ်မှာအဲ့ကြမ်းမှာညီမတို့ငါထောင်နဲ့ရောက်တယ်ဆိုညီမတို့သိရတာဟုတ်ကဲ့ရှင်ဒီတော့ဟိုသူ့အနေနဲ့စစ်ကြောရေးတွေပါတယ်ဟိုစစ်ကြောရေးတွေပါတယ်ရောက်ခဲ့လားစစ်ကြောခံခဲ့ရလားအဲ့ဒါတွေရောအမဘာမြန်ကြားသေးလဲရှင်အဲစစ်တာတော့အစ်ခါရတယ်အမစစ်ကြောရေးရောက်တယ်ရေးကြီးရစစ်ကြောရေးရောက်တယ်ဟုတ်ကဲ့သူဘယ်လိုမျိုးစစ်ဆေးခံခဲ့ရလို့ကြားလဲအဲထိုးတယ်တိတ်တယ်ပေါ့မာရယ်ထိုးတယ်တိတ်တယ်အဲကောင်းနေလေတနတ်တူနေနဲ့ထုတယ်မျက်နှာလေးထုတယ်နောက်ပြီးတော့သူတို့တပတ်စားပြင်းပြင်းကြွေးဘူးရေတောက်ရှင်တယ်လို့ပြောရင်သူတို့ကိုမျက်နှာအုပ်ထားတဲ့ပုံမှန်ရေတောက်ရှင်တယ်လို့ပြောရင်သူတို့မျက်နှာကိုရေတံမှုဖုံးလေးနဲ့ရေတံမှုဖုံးလေးတော့ရေချဲရေထိုက်ပြီးတော့သူမျက်နှာကိုရေနဲ့နှမ်းပတ်လိုက်တယ်အရန်ရေစားလို့သူတို့မခံနိုင်တော့ဘူးဆိုရင်သူတို့အိမ်သာသွားချင်လို့ပါလို့ပြောပြီးတော့သူတို့အဲ့လိုအကန့်ခံရိုက်ခံပြီးတော့မှသူတို့အိမ်သာသွားပြီးတော့အိမ်သာရေကြီးတောက်ခဲ့ရတယ်အဲ့လိုမျိုးပြောတာကြားတယ်မှာနောက်ပြီးတော့ဟိုဘောနော်ဘိုက်ဆာရယ်ဆိုပြီးသူတို့နာမဆောင်တဲ့အရေဘော်တွေကဟိုသူတို့ရေဘော်တွေသူတို့ဘိုက်ဆာလို့ပါဆိုရင်သူတို့ရေဘော်တွေပတ်မှုတွေပဲကျွေးတယ်ပေါ့မာရင်တစ်ခါတလေတော့ကျွေးတယ်နှစ်အမြဲတမ်းတော့မကျွေးဘူးသူတို့ကတော့အဲ့လိုမျိုးတော့ကြားတယ်မှာသူပြောတာဒါကြတော့ဟိုကသူပြန်လွတ်လာတဲ့နေရာပြောပြတာပေါ့နော်အဲ့မဟုတ်ဘူးမာညီမတို့အဲ့မှာသူတို့အခွင့်လိုက်ဖမ်းခံရတော့ကဟိုအတက်မပြည့်သေးတဲ့ကောင်လေးပါတယ်မှာအကောင်လေးရကြတော့အမခံနေပေါ့နော်အမခံနေလွတ်တယ်သူတို့အကောင်လေးလည်းအခုဒီကျလာပိုင်းနေ့နေ့မှာပြန်ဖမ်းခံလာရတယ်မှာဩဟုတ်ကဲ့ရှင့်ဟုတ်ကဲ့အမခံနေလွတ်ထားတယ်လွတ်ထားပြီးတော့သူညီမတို့အဲ့လိုပဲပေါ့မာရဲသူကအမခံနေလွတ်လာဆိုသူတရင်သွားမိတာပေါ့နော်သူတရင်သွားမိတော့သူကပြောပြတာသူတို့စစ်ကြောရေးနေမှာသူတို့တစ်ဖွဲ့လုံးဘလို့ခံရတယ်ဆိုတဲ့အကြောင်းအကောင်လေးဆိုရင်အဲစစ်ကြောရေးရပြန်လာပြီးစိတ်ကမမှန်စိတ်တော့မမှန်တော့ဘူးမှာသူတို့အဓိကဘာတွေကိုစစ်မေးသလဲရှင့်သူတို့စစ်နေတာဆိုတော့အမရဲ့သူတို့ဟိုဘာတွေလုပ်လဲအဲ့လိုတွေတော့မင်းအဲ့မင်းကတော့ညီမတို့တေချာမပြောပြဘူးပေါ့နော်သူတို့ခံရတာ
ပဲပြောပြရတယ်ဒါပေမဲ့ဒီအဲ့16ရက်နေ့ဒီ16ရက်နေ့ညီမမျိုးသားလွတ်လာတော့ညီမလေညီမမျိုးသားမျက်နှာတော့သိချမကြည့်လိုက်ရဘူးညီမရောက်ခမတော့သူ့တာမျက်နှာကိုမြင်လိုက်တယ်မြင်လိုက်တော့ပြောတယ်ဗောနော်အမေဒါသူ့နှာခေါင်းမှာတဲ့ဘူးထွက်နေတယ်တဲ့အဲ့ဘူးထွက်နေတာကအမှန်တော့ဝက်ချံမဟုတ်ဘူးမယ်တမတ်တင်နဲ့ထုခန္ဓာလို့ဘူးထွက်နေတာအဲ့ဒီဘူးကိုသူ့ကိုခွဲပေးပါသူနေလို့မကောင်းတက်ရှိလို့မကောင်းလို့ဆိုပြီးသူကပြောတယ်တဲ့အဲ့လွတ်လာတဲ့နေ့ကအမအမျိုးသားကပြစ်ဒဏ်ချမှတ်ခံထားရတာလားဟိုဒါမှမဟုတ်တရားရင်ဆိုင်နေရတာလားဒီစစ်ကောင်စီအာဏာသိမ်းစစ်ကောင်စီကနေပြီးတော့အမအမျိုးသားကိုဟိုဘာမှုနဲ့တရားစွဲဆိုထားတယ်လို့သိရလဲရှင်အာဘာမှုနဲ့လဲဆိုတော့သူကအခုသူ့ကို905ကတိပဲအမှုစွဲထားတယ်အမအခုကတော့အမင်းကမစသေးဘူးတရားရင်ဆိုင်နေတော့မှရှိသေးတယ်ညီမတို့အမတို့အနေနဲ့ပေါ့နော်ဒီနိုင်ငံရေးအကျဉ်းသားတွေကိုအော်တိုဘာလ18ရက်နေ့ကစပြီးပြန်လွှတ်ပေးမယ်ဆိုတော့အမအနေနဲ့ဘယ်လိုခံစားရလဲအမတို့မိသားစုအနေနဲ့ဘယ်လောက်ထိစောင့်မျှော်ခဲ့ရလဲနောက်ပြီးတော့ဒီသူကဟိုဘယ်နေ့မှပြန်လွတ်လာလဲပေါ့နော်ဘယ်လိုပြန်ဖမ်းခံလိုက်ရလဲဒီအပေါ်အမတို့ဟိုမိသားစုတွေဒီလိုဟိုလွတ်လာမယ်ဆိုပြီးကြားပြီးတော့မှပေါ့နော်ပြန်ဖမ်းခံလိုက်ရတော့ဟိုဘယ်လိုဘယ်လောက်ထိခံစားရလဲရှင်အဲ့ဒါလေးကိုလည်းပြောပြပေးပါဦးညီမတို့ကအမလွတ်မရက်ကိုမသိသေးဘူးပေါ့နော်လွတ်မရက်ကိုမသိသေးဘူးဒါပေမဲ့အဲ့ဒီ18ရက်နေ့က18ရက်နေ့ကနေစပြီး18ရက်နေ့မှာသာ18ရက်နေ့ဆက်လို့တယ်ညီမတို့18ရက်နေ့ပဲချက်ချင်းတည်တယ်တည်တော့သွားဆောင်လေနေ့ကမိုင်းနဲ့နေ့ကမိုင်းမှာစပြီးနေ့ကနေ့သွားဆောင်လေညီမတို့နေ့ကထမင်းတော့မစားကြဘူးထမင်းတော့မစားကြဘူးအဲ့ဒီ18ရက်နေ့ကတနေ့ကသွားဆောင်လေည7နိုင်9နိုင်ထိနောက်နောက်ဆုံးကလွတ်တဲ့အချိန်ညီမတို့သွားဆောင်တယ်ဒါပေမဲ့အဲ့ညကျတော့အချုပ်တွေမပါဘူးတဲ့အကြသမားတွေပဲလွတ်ပေးတာတဲ့ဆိုတော့ညီမတို့အကြသမားတွေပဲလွတ်တယ်ဆိုတော့အဲအချုပ်ပြီးပေါ့အကြသမားတွေပဲဆိုတော့အာဒါပေမဲ့သူများသူများမိသားစုတွေတွေ့ပြန်မယ်ပြန်လဲဆောင်စီရဆိုတော့ကိုယ်လည်းထပ်တူဝမ်းသာပါတယ်ဆိုပြီးအဲ့လိုပဲဆောင်ခဲ့တယ်9 9 ဆောင်ညီမတို့ပြန်လာတယ်အော်နောက်နေ့ပြန်နေတယ်ဆိုပြီး16ရက်နေ့သွားဆောင်တယ်16ရက်နေ့ညီမတို့မိသားစုတွေမနက်9နိုင်တည်းကသွားဆောင်လာမှာအင်းစိန်ထောင်ရှိမှာပါနော်ဆောင်တယ်ဟုတ်အင်းစိန်ထောင်ရှိမှာပဲမှအင်းစိန်ထောင်ရှိမှာ9နိုင်တည်းကသွားဆောင်တယ်သွားဆောင်တော့သူတို့အမအဲ့လေအဲ့ဓာမဝရှိလေရောညီမတို့ကြာတာမနက်ကားတဲ့အစောကြီးနှစ်ကားလွတ်ပြီးပြီအဲ့ဒါမနေ့ကအကြကြံတဲ့လူတွေပေါ့နော်အကြသမားတွေကြံတဲ့ကားနှစ်ကားလွတ်လိုက်ပြီးတဲ့ဆိုတော့ ਨੇ အော်လွတ်ပြီဆိုရင်ညီမတို့ဆက်ဆောင်တော့ကား3စီးထွက်လာတယ်အထုပ်သမားတွေ905ကားစီးအထုပ်သမားတွေ3စီးထွက်လာတယ်3စီးထွက်လာပြီးစောင့်ပြီးတော့မှဆက်ဆောင်တယ်အော်3စီးထွက်လာပြီးတော့မလွတ်တော့ဘူးတဲ့ဒီမှာအဲ့ထောက်မှုဝရှိမှာမလွတ်တော့ဘူးတဲ့ဟိုဘက်ညှို့မှုချုပ်အပေါက်မှာလွတ်တယ်ဆိုတော့ညီမတို့ညှို့မှုချုပ်အပေါက်ကိုသွားတယ်ညမှုကြောပေါ့ကိုသွားမိသားစုချင်းချင်းပဲသွားကြတာကားတော်ကိုပြေးပြီးတော့သွားကြတာအဲ့ရနေသွားဆောင်ဆောင်နေဆောင်နေဆောင်အဲ့မှာဆောင်ပြီးတော့ညနေညီမတို့၄နိုင်ကျော်၅နိုင်ထိုးပြီးဆောင်ဆောင်နေဆောင်ပြီးတော့ကို့လူမမလာအောင်သူများကြီးကလွတ်တယ်လွတ်တယ်အဲ့ရနေကျော်၅နိုင်ထိုးလိုက်ကြတာမလွတ်တော့ဘူးတဲ့မိုးချုံနေပြီတဲ့ဒီဘက်ကမိုးချုံလို့မလွတ်တော့ဘူးလို့ဆိုပြီးတော့ထောက်မွားရှိမှာပဲပြန်လွတ်တယ်ညီမတို့အဲ့မှာဟိုမိသားစုတွေထောက်မွားရှိပေါ်မှာထောက်မွားရှိပြန်လာကြတယ်ထောက်မွားရှိပြန်လာပြီးတော့ညီမတို့ည၈နိုင်ထိုးတဲ့ဒီဆက်ဆောင်နေ၈နိုင်ထိုးတော့ခြေနိုင်လေထုံးနေပြီတနေကုန်ဆောင်လာဆိုလေခြေကုန်လည်းပန်းကြနေတော့မဆောင်တော့မေးရဲ့နောက်တနေ့ရှိသေးတာပဲပြန်လာကြမယ်ဆိုပြန်ကြမယ်ဆိုပြန်လာတယ်အင်းကိုအင်းလည်းပြန်လာမိသားစုတွေဟိုရေချွဲလိုရရေချိုးထမင်းဆိုင်ဆိုထမင်းဆိုင်ဖို့လုပ်နေတဲ့အချိန်မှာပဲဖုန်းကညီမဖုန်းညီမဒီဖုန်းဝင်လာတယ်သူကအဲမိမရဲ့ရေချွဲလွတ်လာပြီတော့ဘလာခေါ်ပါတယ်ဆိုပြီးညီမအဲ့သူလည်းလာခေါ်မယ်မျိုးညှို့မှုချုပ်အပေါက်လာခေါ်ပါတယ်ဆိုတော့ညှို့မှုချုပ်အပေါက်ကိုညီမတို့တွားခေါ်တယ်မှတွားခေါ်ပြီးတော့အဲသူ့ရှိလည်းရရောဟိုตุ้มเฉเลยอย่างๆคณะเวตูเนี่ยอเมเนี่ยยกขึ้นมาเนี่ยปะเนาะตูตามนี่แหละพัดไปงูในเฉยมาอ่ะเนี่ยตูก็ပြောတယ်ဒီမှာတဲ့အကြိုက်နေလို့မကောင်းဘူးတဲ့အချင်းနေမကောင်းတဲ့လာတဲ့ပြန်ကြမယ်ဆိုပြီးညီမတို့ပြန်လာတယ်အိမ်ကိုပြန်လာတဲ့အချိန်မှာညီမတို့ကညီမတို့နေတဲ့အိမ်ကိုမပြန်သေးညီမအမေအိမ်ကိုဝင်လိုက်တယ်ခဏသူတမက်ပြန်လာပြီဆိုတော့ပြလိုက်တယ်ပြတာ5မိနစ်လောက်တော့မကြာပါဘူးမိုင်5မိနစ်လောက်ဝင်ကြမယ်5မိနစ်လောက်ကြာဆိုညီမတို့အဲ့သူအိမ်ညီမအမေအိမ်ဝင်နေဝင်ပြီးတော့သူတမက်ကိုပြတယ်ပြပြီးအဲ့အမေပြန်တော့မယ်ဆိုညီမတို့ပြန်လာတယ်ပြန်လာတော့ညီမတို့နေတဲ့အိမ်မှာမဝင်မဲနဲ့သူ့အတော်အိမ်ဝင်လိုက်တယ်သူ့အတော်အိမ်နဲ့ညီမတို့နေတဲ့အိမ်ကလည်းကြားထဲမှာကားလမ်းလေးပဲခြားတယ်မှသူ့အတော်အိမ်ကိုဝင်ပြီးတော့သူ့အတော်တွေနဲ့မိသားစုတွေနဲ့တွေ့ဆုံပြီးစကားပြောနေတဲ့အချိန်မှာပဲအဲရေဒီရောက်လာတယ်မှရေဒီရောက်လာပြီးတော့အဲဖေကိုအရင်မေးတယ်ပေါ့နော်ဖေလောက်တဲ့လူရင်မေးတယ်ဥယျာဉ်ထွေးရှိလားဥယျာဉ်ထွေးကပမာလဲဆိုတော့အဲဖေလောက်တဲ့လူဟုတ်ကဲ့ဆရာကျွန်တော်ပါကျွန်တော်ကဥယျာဉ်ထွေးပါသူ့ရဲ့အဖေပါဆိုလွတ်လာတဲ့လူကပမာလဲတဲ့အဲနဲ့သူကထွက်လာပြီဆရာကျွန်တော်လွတ်လာပါပြီဆိုပြီးသူကပြောတယ်အဲ့ဆိုခဏလိုက်ခဲ့ဟိုစကားခဏပြောကြရရှိရဲဆိုတော့ဖေလောက်တဲ့လူက
ရှာခံဝင်ထိုးဖို့လားခံဝင်ထိုးဖို့ဆိုရင်တော့ကျွန်တော်မနေ့ဆိုင်ခေါ်လာခဲ့ပါမယ်ဆရာရေကျွန်တော်အမခံပါတယ်ကျွန်တော်ဖေးအေးပါမနေ့မိုးလင်းတာနဲ့အမဟိုအမခံထိုးဖို့ခံဝင်ထိုးဖို့ကျွန်တော်ဆက်ဆက်ခေါ်လာခဲ့ပါမယ်ဘာမှဖြစ်စေရပါဘူးလို့ပြောတာပြောပေမဲ့လည်းသူတို့ကဟုတ်ပြီအဲ့ဆိုရတယ်မဟုတ်ဘူးမှလမ်းထိပ်မှာကားပေါ်မှာမြို့နေမှုပါတယ်မြို့နေမှုနဲ့စကားလိုက်ပြောလိုက်ခဏလိုက်ပြောလိုက်ဆိုတဲ့အော်အဲ့ဆိုစကားခဏလိုက်ပြောဖို့ပဲဆိုတော့အဲ့လမ်းထိပ်အိမ်ကနေပြီးလမ်းထိပ်ကိုရှောက်တဲ့ကြားထဲမှာလည်းညီမမျိုးသားကလာခေါ်ရရင်ဆရာရေကျွန်တော်ကညီမကောင်းဖြစ်နေတာပါဟိုမနက်ခံကြရင်စိတ်ယုံတက်ရမှာစိတ်ယုံတက်ဖို့မိသားစုတွေတိုင်မိနေတာပါဆိုပြီးအဲ့လိုမျိုးပြောတယ်ညီမမျိုးသားထွက်လာတော့လည်းအမကိုပူနေတယ်သူညီမကောင်းနောက်ပြီးတော့ဟိုသူကကြောက်ကထိထားတယ်အမကြောက်ကထိထားတော့သူဆေးကူရမယ်ဆေးကူရမယ်ဆိုညီမအဲ့ပြောနေရုံမှရှိနေတယ်လမ်းထိပ်လည်းရောက်လည်းရောက်ရောမျိုးနေမှုကဒီကားပေါ်မှာမျိုးနေမှုထိုင်နေတယ်လုံးနေမှုကသူ့ကိုလည်းတွေ့လဲတွေ့ရောကားပေါ်ကနေဆင်းလာတယ်ဆင်းလာပြီးတော့အာချမ်းမင်းလာပါကျွန်တော်လွတ်လာပါပြီအဲ့လိုလည်းပြောလဲပြောပြောအေးမင်းခဏလိုက်ခဲ့ဦးငါတို့လည်းခဏလိုက်ဆိုဆိုဆိုဆရာလည်းကျွန်တော်ကိုလာဖမ်းလာလားမင်းကဖမ်းလာမှမဟုတ်ဘူးလေဆိုပြီးအဲ့လိုမျိုးပြောတယ်တခါမင်းကိုမေးချက်ရှိလို့ခဏပဲလိုက်ခဲ့ဆိုပြီးတော့အဲ့လိုပြောတော့ညီမကလည်းဆရာကျမတို့ကလိုက်လို့ရလားလိုက်ခင်လိုက်ခင်မိသားစုလိုက်လာလို့ရတယ်ဆရာဘယ်လိုလိုက်လာရမလဲ discount ပဲလိုက်ခဲ့အင်းစိတ်မျိုးနဲ့ရွာမ yes count ကိုပဲလိုက်ခဲ့ဆိုပြီးညီမတို့ like like တော့ရတယ်ဒါပေမဲ့သူတို့ကားပေါ်လို့လွတ်လာတယ်လွတ်လိုက်တဲ့လူကိုကားပေါ်ထိုးပြီးတော့ထင်လိုက်တယ်ညီမမျိုးသားကားပေါ်ထိုးထင်လိုက်တယ်ထင်လိုက်တဲ့အချိန်မှာဖေလောက်တဲ့လူကအနောက်ကနေလိုက်မယ်ဆိုတော့ကားပေါ်တက်တဲ့အချိန်မှာမြို့နေမှာခင်ဗျားပါလို့တာလဲဆရာကျွန်တော်လည်းလိုက်မယ်လို့ဆိုကားပေါ်မှာလည်းလူမဆောင်ဘူးခင်ဗျားနေတယ်ဆိုတော့ဖေလောက်တဲ့လူဆွဲချထားခဲ့တယ်ညီမတို့ကသူတို့ကားထွက်သွားတဲ့အချိန်နဲ့ညီမတို့နောက်ကလိုက်သွားတဲ့အချိန်နဲ့ဂျာထဲမှာ5မိနစ်လောက်တော့ခြားတယ်မဒါပေမဲ့ညီမတို့ညာဘက်လမ်းရှင်းနေတဲ့အချိန်ဆိုတော့9နာရီကျော်ပြီဆိုတော့လမ်းကားလမ်းနဲ့ရှင်းနေညီမတို့တက်တက်ပဲမောင်းသွားတဲ့အချိန်မှာတက်ကန်းရှင်းလေရောက်ရောစက္ကန်းမှာအပေါက်ဆောက်နေတဲ့စက္ကန်းရဲရဒီကဘသူမှမလာဘူးဘသူမှဘဲကားမှလည်းမလာဘူးဘသူမှလည်းခေါ်မလာဘူးခေါ်လိုက်ရင်အင်းစိန်ထောင်ကိုပဲခေါ်သွားမှာအင်းစိန်ထောင်ကိုလိုက်သွားဆိုပြီးပြောတယ်အချိန်ကိုကြည့်လိုက်တော့9နာရီကျော်ပြီမှရညီမတို့ဘယ်ကိုလိုက်သွားလို့ရအောင်လဲသူမရှိတော့ထုတ်တာ10နိုင်ဆိုတော့ညီမတို့လည်းအဆင်မပြေတော့ဘူးဘသူမှလည်းအခုညတောင်းလို့မရတော့မှာမဟုတ်ဘူးဆိုပြီးတော့ညီမတို့အိမ်ကိုပဲမိသားစုတွေဂျင်းနာနာနဲ့ပဲပြန်လာခဲ့ရတာပေါ့အမရဲ့အဲ့လိုမျိုးပါအမရဲ့ဒီအမျိုးသားပေါ့နော်ဟို9လကျော်ဟိုအင်းစိန်ထောင်မှာဖမ်းဆီးခံထားရတဲ့အမရဲ့အမျိုးသားကိုပြန်တွေ့တဲ့အချိန်မှာရောဟိုဘလို့တွေဟိုအရင်တော့ကလည်းဘလို့တွေကွာခြားနေတယ်ရှင်ဟိုရုပ်ပိုင်းဆိုင်ရာအားဖြင့်မြင်ရတဲ့အချိန်မှာလေနောက်ပြီးတော့သူပြောတာတွေဘာတွေရောဘလို့ရှိလဲရှင်ဒါစကားမှတော့မပြောရသေးပါဘူးအမရဲ့ငါးကားစီတွေတွေ့တော့ညီမကအော်ငါဟိုပေါ့နော်ကိုယ်တွင်နေကိုအော်ငါယောက်ျားဆိုတော့ဟိုငါကပြီးရင်ငါတစ်ချိန်လုံးစကားပြောလို့ရတယ်ငါပြီးနာမှာပဲနေမှာဆိုတော့ညီမကမအိမ်နဲ့အမေနဲ့အရင်ပေးတွေ့လိုက်တယ်မိသားစုတွေနဲ့တွေ့ရညီပေါ်မောင်နှမနဲ့ပေးတွေ့ရတွေ့မောင်နှမ၈ယောက်ရှိတယ်၈ယောက်ရှိရင်မှသူကအကြီးဆုံးအကြီးဆုံးဆိုတော့အောက်မှာတွေ့ရညီပေါ်မောင်နှမတွေကလွမ်းနေတော့ညီမကပေးတွေ့လိုက်တယ်ပေးတွေ့လိုက်ပြီးတွေ့ရအတော်တွေကလည်းသူ့တူလွမ်းနေတော့အော်ပေးတွေ့လိုက်တယ်ဆိုတော့ဒါပေမဲ့မအိမ်နဲ့တားနဲ့တွေ့ရအချိန်မှာအထဲမှာသူကညီကိုနှစ်ယောက်ဖမ်းခံတာမှညီကိုနှစ်ယောက်ဖမ်းခံတာတော့သူကသူ့ရဲ့အသက်က30နောက်ရောက်ဖမ်းခံရတဲ့မောင်လေးကအသက်20ပဲဖြစ်နေတယ်။အထက်ကညီလေးကမှားလိုက်တဲ့အမေလေးဟိုပေါ့နော်အမေမင်းကိုကြီးမင်းကအရင်လွတ်တာအမေရှိကိုအရင်ရောက်တာဟိုမင်းအမေကိုစောင့်ရှောက်နောက်မှငါလိုက်လာခဲ့မယ်ဆိုပြီးတော့ညီမင်းမှာတဲ့ဟာကိုအကိုလုပ်တဲ့လူကမအေးကိုပြောပြနေတော့ပြောပြတော့မှရှိသေးတယ်။အထက်ကအချိန်ကြီးဘာမှမပြောရသေးဘူး။ဒီမှာဆိုရင်သူ့ရဲ့လက်လည်းမကန်ရဘူးမျက်နှာလည်းမမြင်အောင်သူကမတ်တက်ပြီးလာတဲ့အတွက်မင်းလည်းမမြင်အောင်အိမ်လည်းရောက်သူ့အတော်ရင်ရောက်တဲ့အချိန်မှာညီမသူ့ဘေးနားတော့သွားမထိုင်ဘူးအဝေးမှာကြည့်ပြီးတော့ထိုင်နေတာအဲ့ဒါသူတို့ပြောတာလည်းပါအဲ့သူနှာခေါင်းကတမက်တွေနဲ့အထုခံရတဲ့ဘူးဆိုတာလည်းအမေပြောပြမှရောက်ခမပြောပြမှညီမသိရတာသူ့မျက်နှာလည်းညီမမသိရဘူးမြင်လည်းမမြင်လိုက်ရဘူးတိတ်ခါတော့မကြည့်လိုက်ရဘူးအဲ့လိုမျိုးမှမရဲသူအထဲသူ့ရဲ့ရုပ်ပိုင်းဆိုင်ကလည်းညီမမသိလိုက်ရဘူးသူပြောသူပြောတဲ့ကြားညီမပါတော့ခမနမ်းထောင်းရတယ်ညီမလည်းသူ့ညီမကြည့်နေတာဘာမှမမေးလိုက်ရအောင်အဲ့လိုချိန်နေမျိုးမှလည်းအခုဆိုရင်ဟို19ရက်နေ့7နာရီခွဲလောက်က7နာရီ20လောက်ကပြန်လွတ်တယ်9နာရီခွဲလောက်ကျတော့ပြန်ဖမ်းတယ်ဆိုတော့9နာရီ20လောက်ပေါ့နော်9နာရီ9နာရီ20အဲ့လောက်ကဝင်ကျင်တော့ပြန်ဖမ်းတယ်ဆိုတော့ညီမတို့မှလျှက်တစ်ပြက်မျက်လက်လာပြလိုက်သလားကိုယ်ပဲအိမ်မမတာလားအဲ့လိုမျိုးထင်ရတယ်အခုပြန်ဖမ်းသွားပြီးတော့20 21ညီမတို့မှာ20ရက်နဲ့မနက်ပိုင်းကအင်းစိန်ရောမရဲစက္ကမှာသူရှိတယ်ဆိုတော့ညီမတို့သိလိုက်တယ်ဒါပေမဲ့အဲ့20ရက်နဲ့10လပိုင်း
နှစ်လေဆက်နှစ်နိုင်ထမင်းနှစ်လေဆက်နှစ်နိုင်မှာထမင်းသွားပို့တဲ့အချိန်မှာထမင်းဘူးတော့ပို့လိုက်တယ်စကန်းနေဒါပေမဲ့သူမရှိတော့ဘူးဆိုတဲ့သတင်းကြားရတော့သူ့ကိုတဲ့အင်းစိန်ထောင်ပို့လိုက်ပြီတဲ့အင်းစိန်ထောင်ပြန်ပို့လိုက်ပြီတဲ့ဆိုတော့အင်းစိန်ထောင်ကိုလည်းညီမတို့လက်လန်းပြီးတော့ပြန်စုံစမ်းတော့အင်းစိန်ထောင်ကလည်းဟာဟိုအခုလွတ်ပေးပြီးတော့အခုပြန်ဖိုင်ထောက်စုပ်မှုဖြစ်မှာပေါ့ဆိုပြီးတော့အဲ့လိုမျိုးတွေလည်းသတင်းကြားရတယ်အဲ့ဒါညီမတို့မှာဒေရှာလို့ရှာလို့ဒီညီမတို့မှာ20 27မှာတကယ်တော့ကရင်များတယ်ဒါပေမဲ့အခုဒီနေ့22ရက်နေ့အဲ22ရက်နေ့တနင်္လာနေ့တနင်္လာလောက်မှာညီမတို့သူ့ရှိရဆက်သူ့ရှိရပြန်ဆက်သွယ်ရတယ်အမအခုသူအင်းစိန်ထောင်ပြန်ရောက်ပြီဆိုတာညီမတို့ဆက်သွယ်ရင်ပြန်ရတယ်အချိန်နည်းလောက်မှာဟုတ်ကဲ့ရှင်ဟုတ်ကဲ့မဟုတ်ဒီအကိုနဲ့ပေါ့နော်ဟိုတပေါင်းနဲ့ဖမ်းခံရတဲ့သူတွေကရောအဲ့နေရပြန်လွတ်လာလာသူတို့နဲ့ပတ်သက်ပြီးတော့အမဘာကြားရသေးလဲရှင်မလွတ်ဘူးအတူတူဖမ်းခံရတဲ့လူတွေကမှဘယ်သူမှမလွတ်ဘူးသူတယောက်တည်းလွတ်လာတာမှဟုတ်ကဲ့သူတယောက်တည်းလွတ်လာပြီးသူတယောက်တည်းပြန်ဖမ်းခံတယ်တဲ့လူတွေကအထင်းမှသူကရောမလွတ်ခင်တည်းကဟိုပြန်လွတ်မယ်ဆိုတာကိုအမတို့ကြိုတင်အကြောင်းကြားထားလာကြိုပြီးတော့သိရလားအဲ့လိုအကျိုးတင်အကြောင်းမကြောက်ဘူးမှအကျိုးတင်လည်းမသိပါဘူးညီမတို့ကတော့ဟိုလွန်ငင်းရှိတယ်ဆိုရင်တော့ဒူဒူငါငါကွန်ပျူတာဆိုတော့ညှော်မှန်းကြတာပဲလေနော်ပါကျင်လည်းပါမပါကျင်လည်းနေဆိုပြီးတော့ဟိုပါလိနူပါလာနူနူပေါ်မှာရဲသွားဆောင်ကြတာညီမတို့လည်းဒါပေမဲ့သူလည်းအတူတူဟိုတခန်းနဲ့ကြတဲ့လူတဆောင်နဲ့ကြတဲ့လူကတော့လွတ်လာတဲ့လူတွေကတော့ဖုန်းဆက်တယ်အမဟိုဘောနော်ညီမရဲ့ညီမမျိုးသားတော့လွတ်လာမယ်ပါလာလိမ့်မယ်စောင့်နေနော်အဲ့လိုတော့ပြောတယ်အကိုတို့ကတော့လွတ်လာပြီဟုတ်ကဲ့ကိုစောင့်နေပါမယ်အခုထိတော့မလွတ်လာသေးပါဘူးညီမတို့အဲ့လိုပဲပြောတယ်ကျူးဆိုရင်ဟို19ရက်နေ့7နာရီခွဲလောက်က7နာရီ20လောက်ကပြန်လွတ်တယ်9နာရီခွဲလောက်ကျတော့ပြန်ဖမ်းတယ်ဆိုတော့9နာရီ20လောက်ပေါ့နော်9နာရီ9နာရီ20အဲ့လောက်ကဝင်ကျင်တော့ပြန်ဖမ်းတယ်ဆိုတော့ညီမတို့မှာလျှက်တစ်ပြက်မျက်လက်လာပြလိုက်သလားကိုယ်ပဲအိမ်မက်မတာလားအဲ့လိုမျိုးထင်ရတယ်အခုပြန်ဖမ်းသွားပြီးတော့20 21ညီမတို့မှာ20ရက်နေ့မနက်ပိုင်းကအင်းစိန်ရောမရဲစကားမှာသူရှိတယ်ဆိုရင်ညီမတို့သိလိုက်တယ်ဒါပေမဲ့အဲ20ရက်နေ့ဆယ်လာပိုင်းနေ့လယ်12နာရီခမင်းနေ့လယ်12နာရီမှာခမင်းသွားပို့တဲ့အချိန်မှာခမင်းဘူးတော့ပို့လိုက်တယ်စကားနေဒါပေမဲ့သူမရှိတော့ဘူးဆိုတဲ့သတင်းကြားရတော့သူ့ကိုတဲ့အင်းစိန်ထောင်ပို့လိုက်ပြီအင်းစိန်ထောင်ပြန်ပို့လိုက်ပြီတဲ့ဆိုတော့အင်းစိန်ထောင်ကိုလည်းညီမတို့လက်လန်းပြီးတော့ပြန်စုံစမ်းတော့အင်းစိန်ထောင်ကလည်းဟာဟိုအခုလွတ်ပေးပြီးတော့အခုပြန်ဖိုင်ထောက်စုပ်မှုဖြစ်မှာပေါ့ဆိုပြီးတော့အဲ့လိုမျိုးတွေလည်းသတင်းကြားရတယ်အဲ့ဒါညီမတို့မှာဒေရှာလို့ရှာလို့ဒီညီမတို့မှာ20 27မှာတကယ်တော့ကရင်များတယ်ဒါပေမဲ့အခုဒီနေ့22ရက်နေ့အဲ22ရက်နေ့တနင်္လာတကြောလောက်မှာညီမတို့သူ့ရှိရဆက်သူ့ရှိရပြန်ဆက်သွယ်ရတယ်အမအခုသူအင်းစိန်ထောင်ပြန်ရောက်ပြီဆိုတော့ညီမတို့ဆက်သွယ်ရင်ပြန်ရတယ်ဟုတ်ကဲ့ဒီတော့ပေါ့နော်ဒီအမရဲ့အမျိုးသားလိုပဲဒီပြန်လွတ်ပြီးတော့မှဒီထောင်ထွက်ပေါက်ကနေဟိုနောက်တိုးမှုနဲ့ပြန်ဖမ်းခံရတာဒီနေအိမ်ရောက်ပြီးမှထပ်ပြီးတော့လာဖမ်းခံရသူပေါ့နော်ဒီ130အထက်ရှိတယ်လို့နိုင်ငံရေးအကျဉ်းသားများကွန်ကြီးဆောက်ရှောက်ရေးတင် ABB ကထုတ်ပြန်ထားတယ်ပေါ့နော်ဒီတော့အမအနေနဲ့ရောဒီဟိုကိုရိုင်းကွန်မီတာစုဝင်တယောက်ဒီလိုမျိုးဖြစ်တာနဲ့ပတ်သက်ပြီးတော့ဘာမှန်းပြောချင်လဲရှင်အမဟိုဇနီးမယားတယောက်အနေနဲ့ကိုခံစားရတာကိုဘာမှန်းပြောချင်လဲရှင်မရှိလို့ခံရတယ်လို့ပဲမှတ်ပါတယ်ဟိုဆက်လက်ပြီးတော့ရင်ဆိုင်ခဲ့ရပြီပဲဒီဆက်ဆိုတဲ့အဖြစ်တွေတောင်မှပဲရင်ဆိုင်ခဲ့ရပြီပဲရင်ဆိုင်နေရင်ဆိုင်မှုလည်းအားရလည်းမွေးထားပါလေဒါပေမဲ့အထက်ထဲမှာ9လကျော်6လသူလည်းနေသားကြနေပြီညီမတို့လည်းနေသားကြနေပြီပုံမှန်ပါဆယ်ပို့တယ်ပုံမှန်တရားဝင်စာလေးပို့တယ်ပို့ရင်းနဲ့ဒီလိုပဲမိသားစုတွေဆက်သွယ်ပြီးတော့ပဲပြန်လည်းအဆင်ပြေအခြေအနေတွေငြိမ်နေတဲ့အချိန်ညမှာသူကလွတ်ပေးလိုက်တယ်မိသားစုတွေရှေ့ရောက်လာပြီးညနာလေးပဲမြင်လိုက်ရပြီအော်ပျော်ရမယ်ပဲရှိသေးတယ်အပျော်လေးတွေစွန့်နေတော့မှရှိသေးတယ်ဒီလိုမျိုးကြီးလာပြန်ခန်းသွားတော့ဟိုဘလို့ပြောရမှန်းတော့မသိဘူးမရေမလွတ်ရင်မလွတ်ပါနဲ့ဟိုတည်နေနေတဲ့ဘဝကိုသူကလာပြန်ဟိုခက်ခဲနေဖြစ်အောင်လို့တော့ကပုံများအောင်လို့လာပြီးလှုပ်လိုက်တဲ့ပုံစံမျိုးဖြစ်သွားတယ်ညီမလည်းသင်ချာလည်းမပြောတတ်တော့